ပီယန်ဆိုရယ်ကော့စမက်တစ်ဂျော်နယ်ရိုက်ခွင်းမှာအဂျော်နယ်အတူပို့ကြပြုခင်ရယ်ပြီးတော့မေတိုးခိုင်ရယ်ရိုက်တာပါဟုတ်အဲ့လိုတောသားပုံစံမျိုးလေးရိုက်တာလည်းပါမယ်ပြီးတော့နည်းနည်း sexy ရိုက်မယ်ဟာလည်းပါတယ်အကော့စမက်တစ်ကတော့ဒီအခုပီယန်ကထုတ်တာကတော့အဓိက mainly သုံးတဲ့ပစ္စည်းတွေပေါ့နော်ကူရှင်တို့ပြီးတော့နှကန်းနီတို့အဲ့ဒါအဓိကပေါ့နော်နာဒီဘီယန်ကထုတ်တာ၄လလောက်ရှိပြီလို့ကြားပါတယ်ပြီးတော့ပြီးတော့နေရဟိုစိတ်ဝင်စားတဲ့ customer တွေဝယ်လိုအားတွေလည်းအရင်များတယ်လို့ကြားပါတယ်အဲ့တော့ဒီလိုမျိုးဟိုကြော်ညာမှကျွန်တော်ခေါ်ယူပြီးတရုပ်ဆောင်ခိုင်းတဲ့အတွက်လည်းအရင်ဝန်သားမိပါတယ်ပြီးတော့ဘီယန်ဒီတမကအများကြီးပို့ပြီးအောင်မြင်ပါစေအဲဝယ်သူတွေ customer တွေအများကြီးပို့ပြီးရပါစေလို့ဆုတောင်းပေးပါတယ်Beyond Cosmetic အတွက်ဒီ cushion လေးကိုရိုက်ဖို့ရောက်နေရပါဟုတ်ရိုက်ကွင်းကတော့အခုတော့မရရသေးဘောတော့ဒါပေမဲ့ရိုက်ကွင်းကနှစ်ခုရရမယ်ပြောပါရဲ cute ရဲ့နောက်တစ်ခုကနည်းနည်းလူကြီးဆန်ဆန်အဲ့လိုမျိုးပုံစံရရမှာပါဟုတ်ရိုက်နေကြပုံမ Cosmetic များသွားဖြစ်ကအဲ့လိုမျိုး theme လေးရိုက်ကြပါရဲနောက်တစ်ခုကကြနည်းနည်း sexy အဲ့လိုမျိုးဘယ်လိုပြောရမလဲဟိုအင်ဂျီမျိုး body fit တို့ပါအဲ့လိုမျိုးနည်းနည်းလူကြီးဆန်သွားပါ cuteness နဲ့ sexy ဟုတ်တစ်ခုပါ